အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ကနာစီဆရာဟိနကနာဆရာကြီးဆရာဟိရဲ့ခொနည်းသားမိများအတွက်38မိနစ်နှစ်ပေတင်ဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ2023ခုနှစ်ကိုလာပိုင်းအတွက်တလတာဆောင်းရှောင်းရထူဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆင်းကြီးကိုနားမစင်မိမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါခင်ဗျာလည်းရန် share လေးနဲ့လုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတို့ချစ်မိတ်ဆွေချစ်ပြပေါင်းစေချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာအဲ့တော့စနေသားသမီးများအနေဖြင့်ယခုလာတဲ့မှာအာညီကိုမောင်နှမတွေရဲ့ပုံမှာဘေးဆက်ပြီးတော့ညီကိုမောင်နှမတွေပုံမှာဆောင်ရွက်အဲလူမှုရေးကိစ္စတွေပေါ့နော်ငွေကြေးကိစ္စတွေဒါတွေအကုန်လုံးလိုက်လံပြီးတော့ချိန်ကုန်ပြီးတော့ဆောင်ရွက်နေရမယ်ထဲမှာစနေသားသမီးများပါပါတယ်စနေသားသမီးများအနေဖြင့်တိုက်ပွဲတစ်ခုကိုဝင်ရောက်ရှင်းပြသလိုပဲဘဝရဲ့လောကဓာတ်တရားကိုထဲထဲဝင်ဝင်ရောက်ပြီးတော့မှဆောင်ရွက်ရအောင်မှဖြစ်ပါတယ်။ဘာလို့ဆိုလို့ကျင်တာလဲဆိုတော့ဒီလာထဲမှာစနေသားသမီးများအနေဖြင့်เนาะတိုက်ပွဲတွေဝင်ဖို့ရှိတယ်။ကိုယ့်ရဲ့လုပ်ငန်းခိုင်ခံစီးပွားရေးအကုန်လုံးမူရေးပေါ့နော်။အဲ့တော့ဒါတွေအကုန်လုံးဝင်ရောက်ပြီးတော့မှကျွန်တော်တို့ဟိုပေးဆက်လုပ်ကြရမယ့်အချိန်ဖြစ်ပါတယ်။ဒီလာမှာပြင်ပန်းထားတယ်ဆိုရင်နောက်ဒီလာလာမယ့်အနာဂတ်တွေအင်မတန်မှကောင်းမွန်တဲ့အနာဂတ်ကောင်းတွေဖြစ်မှာလည်းဖြစ်ပါတယ်။စနေသားသမီးများကလည်းအစားမတော်တလို့သွားမတော်တလန်ဆိုရဲခေါင်းစည်တယ်ညီအရာအလုံးကိုမလုတ်ခင်မှာတခြားကိုင်းတွေပြီးတော့စီစဉ်စားဖို့လိုအပ်ပါတယ်။ဘာကြောင့်ဆရာပြောရလဲဆိုတော့လွဲချော်တတ်တယ်လွဲမှတတ်တယ်နော်။ဒါကြောင့်မို့လို့အရာအလုံးကိုသတိကြီးစွာနဲ့မလုတ်ခင်မှာစီစဉ်စားရတတ်ပါစေ။အရာအလုံးမှာမလုတ်ခင်ကနေပြီးတော့ဟိုပလန်တခြားချပါတော့ဒါပြီးရင်တော့ဒါပြီးရင်ဒါလို့ဆိုတခြားတိကျစွာဆောင်ရွက်ထားမယ်ဆိုလို့ရှိရင်အလုပ်တွေအကုန်လုံးကအဆင်ပြေမှဖြစ်ပါတယ်။အလုပ်ဆိုတဲ့ခေါင်းစည်အောက်မှာပေါ့တိကျခြင်းဆိုတော့လူမှုရေးနော်စီးပွားရေးမြေတားရေးဒါတွေအကုန်လုံးကိုဆိုလိုခြင်းဖြစ်ပါတယ်။အထွန်းကြီးလည်းကောင်းအတူတူပါပဲဒီပုံမှန်ကက်လေးတွေကဆိုလို့ရှိရင်ကျွန်တော်တို့ဒီမှာမြားပြစ်သမားလေးရဲ့ဟန်နဲ့ဆိုလို့ရှိရင်မြားမဖြစ်ခင်မှာကျွန်တော်တို့တက်ပြစ်မှတ်ကိုရအောင်တည့်နိုင်ဖို့အတွက်ကကိုယ့်ရဲ့လက်နဲ့ပဲစိုက်နေပါတော့အရာအားလုံးကမလုတ်ခင်မှာကြိုတင်ပြင်ဆင်ထားရမယ်ဖြစ်သမျှအကြောင်းကောင်းမယ်ဖြစ်လို့ကောင်းမယ်နေကောင်းအောင်မလုပ်အောင်ဖြစ်တယ်ကောင်းဖို့အတွက်ပဲရွယ်ပြီးတော့မှကျွန်တော်တို့စူးစမ်းအောင်ဖြစ်တယ်အာဘာမဟုတ်တဲ့ကိစ္စတွေနဲ့နာမည်ကုန်တဲ့ပြက်ကင်းလေးတွေရှိတယ်အချက်တကွဲအကျိုးနည်းဆိုရင်ဟာမျိုးတွေတွေ့ရတဲ့အကြောင်းအရာအားလုံးကိုပဆက်စီးထားပြီးမှမလိုအပ်တဲ့ဇာတ်တွေကိုဘသူ့မှာမပို့ပါနဲ့မသေးပါနဲ့မပြောပါနဲ့နော်ဘသူ့မှာကောင်းစေချင်လို့မှမဆုံးပါပါနဲ့မိသားစုဆွေမျိုးသားချင်းတွေနဲ့တငယ်ချင်းမိတ်ဆွေအင်မတန်ကောင်းပါတယ်ယခုလာတဲ့မှာတငယ်ချင်းမိတ်ဆွေရဲ့အကူအညီနဲ့စီးပွားရေးအတူတူလုပ်နိုင်တယ်လို့စိတ်သက်သာရာရတာမျိုးတွေဖြစ်ချက်ပါတယ်အတိုက်ခိုက်လေးတွေကစနေသားသမီးများအနေနဲ့ယခုလာတဲ့မှာအတိုက်ခိုက်လေးရှိပါတယ်မနာလိုမုန်းထားတဲ့အတိုက်ခိုက်လေးရှိပါတယ်ဒါတွေကိုကြော်လွားနိုင်ရင်တော့လောကဓာတ်တရားရဲ့ပြည့်မြောက်ခြင်းတရားကိုရပါပြီနော်အဲ့တော့အနာဂတ်ဆိုတဲ့လှပတဲ့အနာဂတ်တစ်ခုကိုဖန်တီးနိုင်ပါလေဖြစ်ပါတယ်အဲ့တော့စနေသားသမီးများအတွက်ကံကောင်းစေတဲ့နံပါတ်ကတော့ကိုအစား3အဆုံးဖြစ်ပါတယ်ကိုရက်နေ့တို့3ရက်နေ့တို့လည်းမင်္ဂလာရက်လေးချပြီးတော့မှလုပ်ငန်းတွေချက်တွေနာစီစဉ်ဆောင်ရွက်တာငွေကြေးကိစ္စတွေဆောင်ရွက်တာမျိုးတွေပြုလုပ်လို့ရပါတယ်ဟုတ်ကဲ့ပါအဲ့တော့တနင်္ဂနွေနေ့သားသမီးများအတွက်ယခုလာရဲမှာဖြစ်မဲ့အတိတ်တပေါင်းနမိတ်ဆောင်နဲ့ကောင်းသောအတိတ်ကောင်းသောနမိတ်များဖြစ်ပါတယ်အဲ့တော့ဒါကတော့တနင်္ဂနွေနေ့သားသမီးများရဲ့ဟောခဲ့ဖြစ်ပါတယ်တဲ့ငွေသားသမီးများရဲ့ဟောခဲ့အနေနဲ့ကတော့လက်အောက်ငယ်သားလက်အောက်ငယ်သားရည်နဲ့ပတ်သက်လို့လက်အောက်ငယ်သားရည်နဲ့ပတ်သက်လို့အကျိုးပေးတာမျိုးတွေ့ရတယ်เนาะကိုကဦးစီးဦးစားလို့လာဆိုလို့ရှိရင်ကိုရဲ့နောက်လိုက်တွေကကိုနောက်လိုက်တွေရဲ့အတွက်ကြောင့်အမြဲတမ်းအဆင်ပြေတာမျိုးတွေတွေ့မြင်ရပါတယ်တင်းငွေသားသမီးရည်နဲ့ကိုကတော့အမြဲတမ်းရှိရတယ်ပဲဦးစီးဦးစားပြေးနေရမယ်အားလုံးနမူလာထားဆံပြထားပြီးတော့မှကိုကိုအကူအထားပြုခြင်းနဲ့ထဲမှာလည်းတနင်္ဂနွေသားသမီးများပါပါတယ်တနင်္ဂနွေသားသမီးများအနေဖြင့်ယခုဒီလာထဲမှာမိသားစုဆွေမျိုးသားချင်းတွေမှာဗာမုတ်တဲ့ကိစ္စတွေနဲ့စကားတွေအတိုက်ခံပြောရခြင်းရှိရယ်ကိုယ်စကားကိုမျိုးဝဲမကြနားမထောင်မှုတွေကြောင့်စိတ်ပင်ပန်းပုံမဖြစ်နေရတဲ့တခါမှာတနင်္ဂနွေသားသမီးများပါဝင်ပါတယ်တနင်္ဂနွေသားသမီးတွေကစိတ်ချမ်းသာကိုကြမ်းမှရှိလို့အတွေ့အရင်များတတ်ပါတယ်ဘယ်အရာမှမဖြစ်ခင်ကကြိုတွေးပြီးတော့မှနော်မဖြစ်ခင်ကမှကြိုတွေးပြီးတော့မှအရာအားလုံးကိုပူပန်ပြီးတော့မှစိတ်ကြီးပို့ပြီးတော့ပူပန်တဲ့ဟာမျိုးဖြစ်တတ်ပါတယ်နော်မမလေးလေးနဲ့လေးကအိမ်ကြွမယ်ဟုတ်ကဲ့ပါပြင်လိုက်ပါခင်ဗျာကြီးစားကတိတ်မချစ်တော့လို့ရှင်ဘာလုပ်ရမလဲအဲကန့်တမိတ်ကြည့်ရမယ်ဆိုရင်တော့ဒါကတော့ပုံမှန်เนาะတမယိုးကြမဟုတ်ပါဘူးเนาะအဲ့တော့ရှောက်ပြီးတော့တွေးနေအတွေ့တွေဖြစ်ပါတယ်အတွေ့တွေကိုရှော့အောင်မှဖြစ်တယ်အတွေ့တွေရှော့ပြီးတကယ်လက်တွေ့ပေါ်မှာကြီးစားတကယ်ချစ်ချောင်းကိုသိပါလိမ့်မယ်